သာသနာတော်နှစ်2554ခုနှစ်ကောဇာတက္ကရာ1382ခုနှစ်ဒဇမုံလပိချော9ရက်2010ခုနှစ်နိုဝင်ဘာ30ရက်စကိုင်းတိုင်းဒေသအကြီးစကိုင်းမြို့မဟာသူဘောရယုံကျောင်းတိုက်ရှိတန်ဃာတော်အပါး200ကျော်တို့အားရန်ကုန်မြို့နေကိုကျော်တင်းနှင့်မင်္ဂလာစေဆေးရောင်းဝယ်ရေးမိသားစုဓမ္မမိတ်ဆွေများဤအရုံစွမ်းနေစွမ်းဆက်ကလှူဒန်းသည့်အလှူတော်မင်္ဂလာပွဲဝယ်ကျင်းပပြုလုပ်အပ်သည့်အထူးတရားပွဲ၌ဟောကြားအပ်တော်သူတော်ကောင်းနှင့်သူတော်ကောင်းတရားဒေသနာတော်ရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာဂုဏ်ကိုအာယုံပြုကာတည်ကျူးဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်တရားပွဲကိုစတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တော်တိတုကရာနိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတတယောနာထောဝိနိယများစွာတတဝါဤချမ်းသာစီးပွားလူလာတောင်းတအကုန်ပေါင်းခါသဖြင့်နာထအမြညာကျင်ရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေအတွက်အသင်္ချာတို့ဖြင့်တော်လဲအပ္ပမေယံရေအတွက်တိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလံလေးအသင်္ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဣဒယတတလောကဤအကျိုးစီးပွားလို့ငါအတိဒုက္ခရာနိယောသာတ္တချိလဲအင်္ဂါမေတ္တာကြည်မာသမိတာနှင့်တထာဇနီဆွဉ္ဉ္ကြီးဟုကျက်သီထပွဲငါးသွဲအစုအလွန်ခဲရင်တော်မူတော့ကိုကရွန်တော်ဖျားပြေရန်ရည်တန်ကြိုးကုတ်အထုတ်တော်မူရသည်ဖြစ်၍ခေရံလက်ချင်းမျက်လုံးအသက်ဆုံးလျက်နှလုံးစေဝံကိုရောဤပင်မှန်းခြင်းတော်ကတောဘဝဒါနံကျင့်ဖန်များစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏိကတတ္တဝါများယင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောဒါသနာဒါသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတအကုန်ပေါင်းခါသဖြင့်နာထအမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမံကိုလျော့၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စမတွေ့ဖြစ်ပါစေတည်းသူတော်ကောင်းနဲ့သူတော်ကောင်းတရားပါဠိစာပေမှာသူတော်ကောင်းကိုတပုရိသလို့ဒီလိုလဲသုံးတယ်နောက်တစ်ခုကတပိဆိုတဲ့အမည်နဲ့လဲသုံးတယ်တန်တဆိုတဲ့စကားလုံးနဲ့လဲအသုံးပြုတယ်ညမစကားမှာသူတော်ကောင်းဆိုတဲ့စကားလုံးတစ်မျိုးပဲရှိတော့လဲပါဠိစာပေမှာတပိတဲ့တပုရိသတဲ့တန်တာဒီလိုအသီးသီးရှိတဲ့အထက်မှာစကလုံးတိုင်းစကလုံးတိုင်းဟာဆိုင်ရဆိုင်ရအဓိပ္ပာယ်လေးတွေကိုဖော်ပြထားတယ်ရှေးဥစွာမြန်မာစကလုံးရဲ့အဓိပ္ပာယ်ကိုပြောမယ်ဆိုရင်သူတော်ကောင်းဆိုတဲ့အဓိပ္ပာယ်ကတော်လဲတော်တယ်ကောင်းလဲကောင်းတယ်ဒီအဓိပ္ပာယ်ကိုပြောတယ်တော်တယ်ဆိုတာအရေးချင်းရှိတာကိုပြောတယ်ကောင်းတယ်ဆိုတာစိတ်ကောင်းနှလုံးကောင်းရှိတာကိုပြောတာအဲ့ဒါလို့တော်လဲတော်ကောင်းလဲကောင်းတဲ့ပုံကူမျိုးကိုသူတော်ကောင်းလို့
အကြံဉာဏ်အဖြစ်ဒီလိုမှတ်ထားပြီးတော့တပန်တပုရိသဆိုတာပါဠိစကားလုံးရဲ့အဓိပ္ပာယ်ကတပုရိသတဆိုတာကောင်းတဲ့တင့်တယ်တဲ့ပုရိသပုဂ္ဂိုလ်လို့ဒီလိုပြောတာဒါလည်းပဲမြန်မာစကားလိုပဲကောင်းမြတ်တဲ့အရည်ချင်းတွေရှိလို့တပုရိသကောင်းမြတ်တဲ့အရည်ချင်းတွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုတပုရိသလို့ဒီလိုခေါ်တယ်အဲတော့ကောင်းတဲ့အရည်ချင်းတွေဆိုတာဘာလဲဆိုရင်နောက်ကိုရှင်းပြမယ်နောက်တစ်ခုကတန်တဆိုတာဘာလဲစိတ်နှလုံးအေးချမ်းလို့စိတ်ထဲမှာပူပန်မှုကင်းတဲ့ပုဂ္ဂိုလ်မျိုးတွေကိုလည်းပဲတန်တသူတော်ကောင်းလို့ခေါ်တယ်စိတ်နှလုံးပူလောင်းနေတဲ့ပုဂ္ဂိုလ်သောမုအပူတွေပွားပြီးတော့ရောက်ရက်ခတ်လှုပ်ရှားနေတဲ့ပုဂ္ဂိုလ်တယောက်ဟာကောင်းတာလုပ်ဖို့ဆိုတာမဖြစ်နိုင်ဘူး။ဒါကြောင့်မို့စိတ်နှလုံးအေးချမ်းမှုရှိတဲ့ပုဂ္ဂိုလ်ကသာလဲကောင်းတာတွေကိုလုပ်နိုင်တယ်တဲ့။တန်တဆိုတာတကယ်စိတ်နှလုံးအေးချမ်းတဲ့ပုဂ္ဂိုလ်တွေ။ဟောနောက်တစ်ခုတပ္ပိဆိုတဲ့အဓိပ္ပာယ်ကြတော့ဘာလို့ဆိုတော့တဘာယံသာဓုတပ္ပိအဓိပ္ပာယ်ဖွင့်ဆိုတဲ့အခါမှာတပ္ပိဆိုတာပွဲလေတင့်တဲ့ပုဂ္ဂိုလ်တပ္ပိလို့ခေါ်တယ်။လူကြားထဲမှာတင့်အောင်တင့်နေရှိတဲ့ပုဂ္ဂိုလ်တင့်အောင်တင့်နေရှိတဲ့ဆိုတာလှတဲ့ပုဂ္ဂိုလ်ပြောတာမဟုတ်ဘူး။ဂုံရှိတရေရှိပုဂ္ဂိုလ်မျိုးကိုပြောတာ။တချို့ပုဂ္ဂိုလ်တွေကကိုလှုပ်ထားတဲ့လောရကြောင့်လူကြားထဲမဝင်ဝတ်မှုပေါ့နော်။လူကြားထဲဝင်ဝတ်နေဂုံရှိတယ်ဆိုတဲ့ပုဂ္ဂိုလ်ဟာကောင်းတဲ့အလုပ်တွေကြောင့်မို့လို့လူကြားထဲဝင်ဝတ်တာပေါ့။အလုံးကနေပြီးတော့ဒီအခမ်းအနားတွေမှာဆိုရင်ဒီပုဂ္ဂိုလ်ပါရင်အမတန်မတင့်တယ်တဲ့သူ့ကိုပါစေခြင်းကြတယ်အခမ်းအနားတက်စေခြင်းကြတယ်အလုံးပရိသတ်ကမျောလင့်တယ်ဆိုရင်ပုဂ္ဂိုလ်မျိုးဟာဒါတပ်ပြီဟိုဆိုးဆွားတဲ့ပုဂ္ဂိုလ်ဟာအခမ်းအနားတက်မယ်ဆိုရင်အခမ်းအနားကိုအယုတ်ဆိုးကြီးတန်စေနိုင်တယ်ပေါ့အေးလူတော်လူကောင်းတွေအခမ်းအနားလာတယ်အလုံးကလူကောင်းလို့သတ်မှတ်ထားတဲ့ပုဂ္ဂိုလ်တယောက်တပ္ပိလို့ဒီလိုပြောတာကောင်းမြတ်တဲ့အရည်ချင်းရှိတဲ့ပုဂ္ဂိုလ်တွေဟာပွဲလေတင့်နေတဲ့ဘယ်အခမ်းအနားပဲတက်တဲ့ဂုံရှိတရေရှိအနေနဲ့တက်ရအခမ်းအနားတိုင်းကလည်းဂုံရှိတရေရှိအနေနဲ့ဖိတ်ကြားခြင်းကိုခံရတယ်ဆိုပါစို့ရသော်ဘုရားလက်ထက်တော်ခါကလာတော့ကဆိုလို့ရှိရင်ဘာသာရေးပွဲတွေလူမှုရေးပွဲတွေအခမ်းအနားတွေအားလုံးမှာဝိတာခါတို့အနာရဝိန်တို့ကိုမရရအောင်ဖိတ်ကြရတယ်သူတို့ပါလို့ရှင်အမတန်မတင့်တယ်လို့ဝိတာခါအနာရဝိန်မပါရတဲ့ပွဲဆိုတာမရှိဘူးသူတို့ပါလာလို့ရှင်အမတန်မဂုံရှိတရေရှိတယ်ဆိုရင်မရရအောင်ဝိတာခါအကြောင်းအမကြီးတက်ဖို့အနာရဝိန်အကြောင်းတကာကြီးတက်ဖို့ဆိုပြီးတော့ဒီလိုအခမ်းအနားတွေမှာဖိတ်ကြားခြင်းခံရတယ်အဲ့ဒီပုဂ္ဂိုလ်မျိုးကိုတပ်ပြီလို့ခေါ်တာတဘာယံတာဓုတပ်ပြီတဲ့အခမ်းအနားတွေမှာအမတန်တင့်တယ်တဲ့ပုဂ္ဂိုလ်မျိုးကိုဒါတပ်ပြီလို့ခေါ်တယ်ဆိုတော့အလုံးခြုံပြီးတော့ကြည့်လိုက်မယ်ဆိုလို့ရှင်ကောင်းမြတ်တဲ့အရည်ချင်းတွေရှိပြီးတော့နော်ကောင်းမြတ်တဲ့အရည်ချင်းတွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်သူတော်ကောင်းတော်လဲတော်တယ်ကောင်းလဲကောင်းတယ်လို့ဒီလိုစံအနေအချင်းသတ်မှတ်ပြီးတော့ထားကြတယ်သို့တော့သူတော်ကောင်းဆိုတာအဆင့်ဆင့်သတ်မှတ်ရမယ်ဒါကြောင့်မို့လို့ဘုရားမြတ်စွာကဟောကြားတဲ့အင်္ဂုတ္တရနိကေမှာဆိုရင်သူတော်ကောင်းနဲ့ပတ်သက်တဲ့သုတ်တန်လေးတွေရှိတယ်ပေါ့ဒါတော့များများဟောထားတာလေးတွေရှိတယ်အဲ့ဒီမှာသူတော်ကောင်းကိုပထမဘာနဲ့စံတင်ပြီးတော့တတ်မှတ်ရမလဲဆိုတာဒီစံကလေးတွေသိလို့ရှင်ကိုကိုယ်တိုင်လည်းသူတော်ကောင်းဟုတ်မဟုတ်မဟုတ်သေးရင်ဟုတ်အောင်ကြိုးစားဖို့ပဲဒါအတိကို့မှာဒီချင်းတွေမရသေးရင်ရအောင်ကြိုးစားအရင်ချင်းတွေရှိနေရင်ဩငါမှဒီချင်းတွေရှိနေပါလားသူတော်ကောင်းလက္ခဏာတွေငါမှရှိနေပါလားလို့ဟောဒီလိုသိရသိတော့လေအလွန်ဝမ်းမြောက်စရာကောင်းတာပေါ့ရသော်ဘုရားကထရသုတ်တံမှာစံကလေးတွေထုတ်ပြီးတော့ပေးထားတာရှိတယ်။သူတော်ကောင်းဆိုတဲ့ပုဂ္ဂိုလ်ဟာဘယ်လိုဟာလဲတဲ့။နံပါတ်1ကသူတစ်ပါးကကိုယ့်အပေါ်မှာ
ချေစုပြုခဲ့တာကိုအတိမတ်ပြုတတ်တဲ့ပုဂ္ဂိုလ်ဟာသူတော်ကောင်းတယ်ဒါတစ်ချက်နော်အဲ့ဒါကိုပါဠိစာပေနဲ့ပြောရင်ကတင်ညူလို့ခေါ်တယ်ကတင်ညူဆိုတာပုဂ္ဂိုလ်ကိုပြောတာကတင်ညူတာလို့နောက်ကတာထည့်လိုက်တဲ့အခါကျတော့အကြီးချင်းကိုပြောတာချေစုတိချင်းလို့ဒီလိုတည်းပဲရတယ်အဲ့တော့ကတင်ညူကိုယ်ပုံမှာတစုံတယောက်ကအကူအညီပေးဘူးတယ်တစ်ခုခုလုတ်ပြုတ်လုတ်ပေးဘူးတယ်ဆိုလို့ရှိရင်အဲ့ဒါကိုအတိမတ်ပြုတ်တယ်အဲ့တော့လောကမှာကိုယ်ပုံမှာလုတ်ထားတာကိုအတိမတ်ပြုတ်တဲ့ပုံကိုရှိတယ်လို့အတိမတ်မပြုတ်တဲ့ပုံကိုတွေကလည်းအများကြီးပဲအဲ့တော့အတိမတ်ပြုတ်တဲ့ပုံကိုနဲ့မပြုတ်တဲ့ပုံကိုဆိုတာအလွန်မပြုတ်တဲ့ပုံကပိုပြီးတော့များတယ်ပေါ့ကိုယ်ပုံမှာပြုတ်လုတ်ခဲ့တဲ့ခြေစူးတရားလေးကိုတိထက်တယ်အတိမတ်ပြုတယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာသူတော်ကောင်းပဲတဲ့ဒါတစ်ချက်နော်တချို့များကြံဖန်ပြီးတော့တောင်မှခြေစူးတရားဆိုတာကြံဖန်ပြီးတော့ခံယူထားကြတာရှိတယ်ပေါ့ဥပမာပဲဆိုရင်တစ်ပင်တစ်ပင်အောက်မှာဝင်ရောက်ပြီးတော့အရိတ်နားခိုဘူးတဲ့ပင်မနွမ်းနယ်မှုတွေပြောင်းပြီးတော့တိရိတ်လေးအောက်မှာတစ်ပင်ရိတ်လေးအောက်မှာအေးချမ်းချမ်းနေခဲ့ဘူးတဲ့ဆိုရင်အဲ့ဒီတစ်ပင်ကြီးဟာကိုယ့်ကိုအရိတ်နဲ့အေးမြစေခဲ့လို့ခြေဆုတင်စရာကြီးပါအဲ့ဒီတစ်ပင်ရဲ့အကိုင်းအခက်တွေကိုမချိုးဘူးမဖဲ့ဘူးအဲ့ဒီတစ်ပင်ကိုမခုတ်ထစ်ဘူးတစ်ပင်ရဲ့ခြေဆုတရားကိုကြည့်ပြီးတော့ထိုတစ်ပင်ရဲ့တန်ဖိုးကိုအတိမတ်ပြုတာတောင်းပါပဲဒါဟိုခြေဆုသိတဲ့ပုဂ္ဂိုလ်လို့ခေါ်တာမိတ်ဆွေကိုမပြစ်မှားတဲ့ပုဂ္ဂိုလ်လို့ခေါ်တာအေးမြန်မာရာဇဝင်မှာဆိုလို့ချင်းဟောဒီစကိုင်းရဲ့ဟိုဘက်တစ်ဖက်ကမ်းမှာပင်ရဆိုတာရှိတယ်ဒရယ်ဦးနားမှာပင်ရဆိုတဲ့အခုချိန်မှာတော့ရွာကလေးဖြစ်ရှေးတုန်းကတော့မြို့တော်ကြီးပေါ့အဲ့ဒီပင်ရကိုတစ်ချိန်တုန်းကအုပ်ချုပ်ခဲ့တဲ့ကြောစွာဆိုတဲ့ဘရင်တူရှိတယ်ငါးစီးရှင်ကြော်စွာလို့စာထဲမှာရေးတယ်။ဘာဖြစ်လို့လဲဆိုသူ့လက်ထက်မှာဆင်ပြူငါးစီးရတယ်။ဒါကြောင့်မို့ငါးစီးရှင်ကြော်စွာကြော်စွာမင်းကဟောဒီစကိုင်းမျိုးကိုအုပ်ချုပ်နေတဲ့အသင်္ခယစောယွန်းလို့ခေါ်တယ်။ပထမဆုံးမျိုးတည်တာဒီကြောင့်လဲဆိုရင်ဟိုးတောင်ဘက်မှာကျပေါ့အဲ့ဒီမျိုးကိုမြို့တယ်ပြီးအုတ်ချုပ်တာသူနဲ့အဖေသူအမေခွဲညီအကိုတော်တယ်အဲ့ဒီကျော်စွာမင်းကစကိုင်းကိုပါသူကပိုင်ဆိုးကျင်တယ်ပေါ့အေယာဝတီမြေဟိုဘက်ဒီဘက်တင်အုတ်ချုပ်နေရတာမကျင်တတ်လို့သူညီစီကအာနာကိုပါယူဖို့ရတဲ့အတွက်သူ့ရဲ့လူယုံတော်တယောက်ကိုအရာအသင်္ခယဆောယုံမင်းကိုလှုပ်ချန်ခိုင်းလိုက်တယ်ပေါ့အဲ့လိုလှုပ်ကြံခိုင်းလိုက်တဲ့အခါမှာငခင်ညိုဆိုတဲ့လူယုံတော်ဘရင်ကိုလှုပ်ကြံဖို့ဆိုပြီးစကိုင်းဘက်ကိုတိတ်တဆိတ်ကူးလာအခွင့်အရေးကိုချောင်းတာအခွင့်အရေးကမရဘူးမရရုံနဲ့မကဘူးသူကသုံးရတ္တိတိအစာမစားရဘူးတော်ထဲမှာပုန်းနေရအဲ့လိုထမင်းကလည်းဆာဖပုန်းနေရကနေပြီးတော့တရက်တော့အသင်္ခယစောယုံမင်းကနတ်တင်ထားတဲ့ထမင်းတုပ်ကိုနတ်ပွဲတော်အုပ်ပေါ်နေအဲ့ဒါကိုတွေ့တဲ့အခါကျတော့အဲ့ဒါကိုယူစားလိုက်တယ်စားပြီးတော့ညကြတော့အခွင့်အရေးရလို့အသင်္ခယစောယုံမင်းအိတ်တဲ့နန်းဆောင်အတွင်းထီအောင်သူရောက်သွားတယ်ဝင်ရောက်နိုင်ခဲ့တယ်အနန္ဒရောက်တယ်ရောက်ပြီးတော့ဓာတ်နဲ့ထုတ်တတ်တော့မယ်လို့ဆိုတဲ့အချိန်မှာသူ့ခေါင်းထဲမှာဗာပေါ်လာလဲဆိုငါသူ့ထမင်းစားထားတာပါလားနေလဲကသူ့နတ်တင်ထားတဲ့ထမင်းစားထားသူကတနည်းအားဖြင့်ပြောရင်ငါရဲ့ထမင်းရှင်ဖြစ်နေပြီထမင်းရှင်ကိုမတတ်ထိုက်ဘူးတတ်မယ်ဆိုလို့ရှိရင်ငါလောက်ဆိုးတဲ့လူရှိမှာမဟုတ်ဘူးဓာကြီးကိုဆွဲထုတ်လိုက်ပြန်ထည့်လိုက်ဆွဲထုတ်လိုက်ပြန်ထည့်လိုက်နဲ့ခြေတုံချတုံဖြစ်တယ်တစ်ဖက်ကိုကြည့်ရင်လဲ
သင်္ခေယဆောယမင်းကိုမတက်ဖဲမလုတ်ကြမဲနဲ့ပြန်သွားလို့ရှိရင်တာဝန်မကျေရကောင်းလားဆိုရင်ကျော်စွာမင်းကသူ့ကိုတတ်တတ်အောင်မယ်ပြစ်အပြစ်ပေးအောင်မယ်နောက်ဆုံးကြတော့သူ့ရဲ့ဆုံးဖြတ်ချက်ကဘာတော့ထမင်းရှင်ကိုတော့ငါမပြစ်မှားဘူးငါကိုတည်တံပေးခြင်းပေးပါစေအသက်ဆုံးပြီးတော့အသင်္ခေယဆောယမင်းကိုမလုတ်ချင်တော့သို့တော်လေသူရောက်ခဲ့တယ်ဆိုတာတတ္တိတက္ကရာပြကြတယ်လို့အသင်္ခေယဆောယမင်းကင်တဲ့တန်တရဓာတ်ကိုယူသွားတယ်။ဟိုရောက်တဲ့အခါကျတော့ကျော်သာမင်းကမေးတယ်။ငါခိုင်းလိုက်တဲ့ကိစ္စပြီးခဲ့ပြီလားဆိုတော့သူကအကျိုးအကြောင်းပြောပြပြီးကျွန်ုပ်ကိုအပြစ်ပေးခြင်းပေးပါကျွန်ုပ်ထမင်းရှင်ဖြစ်လို့မတတ်ခဲ့ပါဘူး။ဟောရသူကင်တဲ့ဓာတ်ပါသူစီရောက်ခဲ့တန်တရဓာတ်ဆိုပြီးတော့အတ်ကျောစာမင်းကလည်းပဲစိတ်ကောင်းနှလုံးကောင်းရှိတယ်ပညာရှိပိသားတယ်ပေါ့။ဩထမင်းလေးတလုတ်စားရတာနဲ့ဂျေစုတိတတ်တယ်ဆိုရင်ငါလိုလာကတွေပေးရာဓုတွေပေးနော်ပေးထားတဲ့ငါရဲ့ဂျေစုတော့သူဘယ်တော့မှမိတ်မှာမဟုတ်ဘူးဆိုပြီးတော့သူ့ကိုအပြစ်မပေးဘဲနဲ့ဆုလက်တွေချတယ်တဲ့။ဒါကတန်ဖိုးတိတတ်တဲ့ပုံကိုယ်တွေကြလို့ရှိရင်ဒီလိုရှိတယ်ဒါသူတော်ကောင်းလို့ခေါ်တယ်ဟုတ်သူတော်ကောင်းရဲ့စိတ်တော်ဓာတ်ဟာအဲ့ဒါလိုရှိတယ်။ကောင်းပြီသူတော်ကောင်းဟာသူများရဲ့ခြေစူးကိုတိတယ်။တိုံနေလားလို့ဆိုမဟုတ်ဘူး။ကိုယ်အလှည့်ရောက်လာတဲ့အခါမှာပေးဆက်တတ်တဲ့အလေးထားလည်းရှိတယ်တဲ့။ဒါသူတော်ကောင်းအဲ့ဒါကိုစာပေမှာကတင်ညုတာကတဝေဓိတာတဲ့။ခြေစူးတိတယ်ခြေစူးကိုထုတ်ဖော်တယ်။ထုတ်ဖော်တယ်ဆိုတာဆက်တာပြောထုတ်ဖို့ရဲနှုတ်ကလည်းထုတ်ဖို့ပြောတယ်စိတ်ကလည်းကျေစုကိုတိတယ်တိတဲ့အတိုင်းလည်းပဲထုတ်ဖို့ပြောတယ်အဲ့ဒီပုံကမျိုးဟာသူတော်ကောင်းပါတဲ့ဒါကအခြေခံအားဖြင့်သူတော်ကောင်းအဲ့တော့ဘုန်းကြီးတို့တွေမှာလည်းကိုယ့်ဘုံမှာကျေစုပြုခဲ့တဲ့ပုံကိုယ်တွေအများကြီးရှိတာပဲလူ့ဘဝရလာတဲ့အခါမှာကိုယ့်ကိုပထမဆုံးကျေစုပြုတဲ့ပုံကောဘယ်သူလဲလို့မေးမယ်ဆိုရင်အမေနဲ့ဖေပေါ့နော်အမေဖေကငယ်ငယ်တည်းကမရှိဘူးဆိုရင်ကိုယ့်ကိုဆောက်ရှောက်လာတဲ့ပုဂ္ဂိုလ်ပေါ့နောက်ဆုံးမှာကိုယ့်ကိုဒီမျိုးတွေဘာတွေပါဆိုလို့ရှင်နော်ဆေးရုံမှာတက်မွေးရတယ်ဆိုရင်ဆောက်ရှောက်ခဲ့တဲ့ဆရာမတွေလည်းဒါကကိုယ့်ကျေးဇူးရှင်တွေလို့ပဲပြောရမှာပဲသူတို့ကဂရုမစိုက်ခဲ့ဘူးဆိုရင်ကိုယ့်အသက်ကလေးဟာရှင်ဉာဏ်ရှင်မဟုတ်အဲ့တော့ပတ်ဝန်းကျင်ကိုယ့်ပုံမှာကျေးဇူးရှိတဲ့ပုဂ္ဂိုလ်တွေအများကြီးပဲအဲ့တော့ဒါမျိုးကကျေးဇူးပြီးတယ်ဆိုတဲ့နေရာမှာဒီအမတမ်းမှဒီကျေးဇူးပြီးတယ်လို့ပြောပေမဲ့လို့ကျေးဇူးဆက်ဖြစ်ဖို့ဆိုတာလဲခဲနေအရာတစ်ခုဖြစ်တယ်။ဘုန်းကြီးရဲ့ကိုယ်တွေလေးတစ်ခုပြောပြမယ်ဆိုရင်အသက်6နှစ်လောက်9နှစ်အရွယ်လောက်ကဘုန်းကြီးတို့ဇာတိရွာကျောင်းကအေယာဝတီမြစ်ကဘာမှာရှိတယ်အဲ့ဒီအေယာဝတီမြေကဘာမှာရှိတော့ရေချိုးတယ်ဆိုရင်မြစ်ထဲမှာပဲချိုးကြတာ။ကုန်းပေါ်မှာရေချိုးတယ်ဆိုရဲအလေးထားမရှိဘူး။ရေချိုးကြတယ်။ရေချိုးတယ်ဆိုတာကိုနားလဲတာရေအဲ့ဒီခေတ္တကငယ်ငယ်တုန်းကရေချိုးရတယ်ဆိုတာမြစ်မှာပဲချိုးရတယ်လို့သိတယ်။ရေချိုးကန်းဆိုတာမကြဘူး။နော်။ကုန်းပေါ်မှာရေချိုးတယ်ဆိုတာမကြဘူး။ရေချိုးခြင်းအဝတ်ကလေးဟုတ်လား။လဲပြီးတော့ရေထဲခုန်ချပြီးတော့ချိုးတာကြီးပဲအကုန်လုံး။မြေရုပ်မှာနေတဲ့ပုံကိုယ်တွေကဒီလိုပဲပေါ့အေယာဝတီတိုင်းမှာတချို့နေတဲ့ပုံကိုယ်တွေလည်းဒီလိုရှိကောင်းရှိအဲ့လိုနဲ့ငငယ်ရဲကရေကုဒတ်အောင်လဲတင်ကြရပေါ့မြစ်ထဲမှာပဲရေချိုးကြအဲ့ဒီ9နှစ်သားအရွယ်လောက်မှာကျောင်းရေစိတ်မှာစိုက်ထားတဲ့လှေလေးတစ်စင်းရှိတယ်ငငယ်ဆိုတော့အဲ့ဒီလှေလေးပေါ်မှာတက်ပြီးတော့ရေကိုဆော့တာပေါ့ရေမချိုးဘူးသူများတွေကအเจ้าသားတွေကိုရင်တွေရေချိုးနေကြတယ်လေလေးကဥပိုင်းမှာတမန်လေးကဥပိုင်းမှာကျိုးချီထားတယ်ပဲ့ပိုင်းကကျိုးမချီဘူးကိုရင်တွေအเจ้าသားတွေကရေချိုးတဲ့အခါလှိုင်းပုတ်ပြီးတော့ပဲ့ပိုင်းကကန်းကနေကွာသွားတယ်ဘုန်းကြီးကထိုင်နေတာပဲ့ပိုင်းမှာထိုင်နေတယ်အဲ့တော့ရေနဲ့ပိုင်းကိုအလိုလိုရောက်သွားတယ်ပေါ့အဲ့ဒီအချိန်မှာเจ้าသားတွေကရေကူးရင်ကနေပြီးတော့လှေနံရံကိုဆွဲကြတာပေါ့ဆွဲလိုက်တဲ့အခါလှေကစောင်းသွားရုတ်တရက်စောင်းသွားတဲ့အခါလှေပေါ်ထိုင်နေတဲ့အမတ်တမဲနဲ့ရေထဲကိုထိုးကြသွားတာထိုးကြသွားတာကိုယ့်ကိုတတိယ
ကနေ့ထိမှတ်မိတယ်အဲ့ဒါရေထဲကိုပလုံနဲ့ထိုးကြသွားတာလက်ထဲမှာအုပ်ပုတ်လေးနှစ်ခုကလည်းကန်ရက်ပဲအဲ့ထိုးကြသွားတဲ့အခါမှာအောက်ဒီမြေကြီးကိုထိဖို့ကြိုးစားတာထိလို့မရဘူးအောက်ကိုခန္ဓာကိုယ်လျှော့ချတယ်မြေကြီးကိုမထိဘူးအပေါ်ကိုဖော်ဖို့ကြိုးစားကြည့်တယ်အပေါ်လည်းဖော်လို့မရဘူးအဲ့တော့အလဲကောင်းပါပဲခန္ဓာကိုယ်ကလူကမတ်တရက်လျက်လေးခြေတော့ကမြေကြီးမထိဘူးခေါင်းကလည်းရေပြင်းပေါ်ပေါ်တက်လို့မရဘူးအဲ့ဒီလိုလေးပဲရေထဲမှာ2မိနစ်3မိနစ်လောက်တော့ကြာသွားအဲ့တော့ရေထဲကြာသွားတာလည်းမြင်ရောကိုရင်ကြီးတစ်ပါးကလာပြီးရေထဲကြာသွားတယ်ဆိုတော့သင်္ကန်းကပြားပြားချွတ်ပြီးတော့သူကရေထဲထိုးဆင်ပြီးတော့ငုတ်တာပေါ့ပထမတစ်ချိန်တော့မတွေ့ဘူးဆိုပြီးတော့ပေါ်လာနောက်တစ်ချိန်ငုတ်တဲ့အခါကျတော့သူ့ရဲ့ခြေထောက်ကဘုန်းကြီးရဲ့ပေါင်ကိုလာပြီးတော့ကံမိသွားအဲ့ဒီကျတော့သူကတွေ့ပြီဆိုပြီးတော့ပွေပြီးတော့တင်လိုက်တယ်အဲ့ဒါနဲ့မသေးတာတကယ်တော့မြုပ်သွားတယ်လုံးဝမြုပ်သွားတယ်ရေထဲမှာချက်ချင်းကောက်ပြီးတော့ဆယ်လိုက်တဲ့အခါသို့တော့ထူးဆန်းတာကတတိလုံးဝမမေ့ဘူးခနေ့ထိအဲ့ဒါကိုမှတ်မိနေတယ်နှကောင်းနဲ့ရေဝင်တာလည်းမရှိဘူးအဲ့တော့အချိန်မကြာဘူးလို့ထင်ရမှာပေါ့တစ်စက္ကန့်နှစ်စက္ကန့်လာအဲ့ဒီအတွင်းလောက်တစ်မိနစ်နှစ်မိနစ်အတွင်းလောက်ပဲဖြစ်မှာအဲ့ဒါနဲ့အသက်မသေးဘဲနဲ့ကုန်းမပြန်ရောက်တော့ပေါ့ငယ်ငယ်ကတော့ဒါကိုကျေးဇူးရှိတဲ့ပုဂ္ဂိုလ်လို့သိမသိဘူးတိရတဲ့အရွယ်ရောက်တော့အေးအဲ့ဒီငယ်ငယ်တုန်းကရေထဲကနေဆယ်ပေးတဲ့ကိုရင်ကြီးနောက်တော့သူကလူထက်သွားအိမ်တော်ရဲ့သားကြတခြားရွာပြောင်းတယ်သူ့ကိုကျေးဇူးဆက်ချင်လို့မေးလိုက်တဲ့အခါကျတော့သူကဘဝတစ်ပါးပြောင်းသွားပြီတဲ့ကိုကကျေးဇူးဆက်မလို့လုပ်တဲ့အချိန်ကျတော့ဘဝတစ်ပါးပြောင်းသွားတော့ဒီလိုကျေးဇူးတရားဆိုတာလူတိုင်းလူတိုင်းမှာရှိတတ်တယ်ပေါ့အဲ့ဒီလိုရှိတဲ့အခါမှာကျေးဇူးဆိုတာဆက်နိုင်ရင်အကောင်းဆုံးပဲပေါ့ယေရှုတင်တတ်တယ်ယေရှုဆက်ရင်သူတော်ကောင်းရဲ့လက္ခဏာတဲ့ဒါသူတော်ကောင်းလို့ခေါ်နိုင်ပြီတဲ့ဟောနောက်တစ်ခုသူတော်ကောင်းလို့ခေါ်နိုင်တဲ့အကြောင်းအရာတစ်ခုဘုန်းကြီးတို့တွေမှတ်သားဖို့ရသူများအသက်မှတတ်ချင်းကရှောင်တယ်သူများဥစ္စာခိုးယူခြင်းမှမတရားယူခြင်းမှရှောင်တယ်သူတော်ဘာသာမယားပြမခြင်းမှရှောင်းတယ်လိန်ပြောခြင်းမှရှောင်းတယ်အယက်သေးစာရှောင်းတယ်ဆိုတဲ့ပုဂ္ဂိုလ်ဟာလည်းပဲသူတော်ကောင်းလို့သတ်မှတ်တယ်မြတ်စွာဘုရားကအဲ့ဒီတပ္ပုရိသတုတ်မှာဒါကိုဟောထားတယ်သူတော်ကောင်းဆိုတာဘယ်လိုပုဂ္ဂိုလ်လဲတဲ့သူတော်ကောင်းဆိုတာသူများအသက်ကိုတတ်ခြင်းမှရှောင်းတယ်တဲ့သူများအသက်ကိုမတတ်ဘူးတဲ့ဒါသူတော်ကောင်းသူများဥစ္စာကိုမတရားယူခြင်းမှရှောင်းတယ်တဲ့ဒါသူတော်ကောင်းကာမိတုမိစ္ဆာစာရလို့ခေါ်တဲ့ကာမကိစ္စတွေမှာမှားမှားယွင်းလှုပ်တာမလှုပ်ဘူးတဲ့ဒါသူတော်ကောင်းဟောနောက်တစ်ခုကလိမ့်လီပြောကြတာမျိုးမလှုပ်ဘူးတဲ့အများရန်မှန်ကန်တဲ့စကားကိုပဲပြောတယ်နှုတ်ကိုဆောင်းစည်းတယ်ဒါလည်းသူတော်ကောင်းဝိရိယစေဝါတွေမသုံးသေးဘူးတည်တည်ရဲ့မတော့ဘူးအကျင့်ကောင်းတယ်ဒါလည်းသူတော်ကောင်းပဲတဲ့ဒါက၅ပါးသီလလုံခြုံလို့ရှိရင်လည်းသူတော်ကောင်းလို့သတ်မှတ်တယ်ပေါ့။အဲတော့ငါးပါးသီလလုံတဲ့ပုဂ္ဂိုလ်ဟာဘယ်အခါနာတက်တဲ့ဟုတ်လား။ကုချင်းတရားကောင်းတယ်။ဆိုပါစို့ကဲငါးပါးသီလမလုံလို့လူတယောက်ကသူရဲ့ပစ္စည်းကိုလိန်သွားတယ်ဆိုပါတော့။အဲ့ဒီပုဂ္ဂိုလ်တယောက်ဟာအခါနာကိုလက်တက်မယ်။ဟာဘယ်တော့ကဘသူပစ္စည်းလိန်သွားတာဟာဆို။အခါနာမှာသူညံ့တာမလှဘူးလေ။တက်လက်တက်ရဲမှာမဟုတ်ဘူးလေ။ညအဲ့လိုပေါ့။ကောင်းတဲ့အရင်ချင်းလေးတွေရှိတဲ့ပုံစံတွေကိုဒါသူတော်ကောင်းခန္ဓာမှာတင့်တယ်တဲ့ပုံစံတွေကိုသူတော်ကောင်းအဲ့ဒါလို့သူတော်ကောင်းတွေကိုတဖြည်းဖြည်းဂုံအရင်ချင်းတွေကိုတိုးမြင့်လိုက်ဂုံအရင်ချင်းတွေကိုတိုးမြင့်ပြီးတော့ပြက်အဲ့သူတော်ကောင်းဆိုတဲ့အထက်မှာရသော်ဘုရားကထပ်ပြီးတော့ခွဲလိုက်သေးတယ်ပို့ပြီးတော့သူတော်ကောင်းဖြစ်တဲ့ပုံစံရှိသေးတယ်တာမန်အဆင့်သူတော်ကောင်းလို့ခေါ်ရတဲ့ပုံစံရဲ့သူတော်ကောင်းတဲ့ပို့ပြီးတော့ကောင်းတဲ့သူတော်ကောင်းဆိုတာရှိသေးတယ်ဆိုပါစို့အဆင့်မြင့်သူတော်ကောင်းပေါ့
Achei kan duro gong ne, asemye duro gong. Asemye duro gong jaro pahale lo se. Kukurai le, tumya te tache ma shao ne, tumya ule shao mu taiton lo so pire. Kukurai le, tumya osa, matiya yuje ma shao ne, tumya ule be shao mu taiton lo so pire. Sasara muma shao ne, durva ule, taiton lo so pire, shao on, lo pire. ကိုယ်ကိုယ်တိုင်းလည်းလိမ်မပြောဘူးသူများကိုလည်းလိမ်မပြောဘူးတိုက်တွန်းတယ်ကိုယ်ကိုယ်တိုင်းလည်းအရက်တိစာမတောက်ဘူးသူများကိုလည်းမတောက်အောင်တိုက်တွန်းနေကြတော့သူတော်ကောင်းတဲ့သူတော်ကောင်းတို့ဒီလိုပြောတာနိုင်ရှင်လာတဲ့အခါအဲ့ဒါအခြေခံအဖြစ်တာသူတော်ကောင်းတွေပဲနောက်ဒီတဲ့သူတော်ကောင်းတဲ့ပုဂ္ဂိုလ်တွေကဘယ်လိုပုဂ္ဂိုလ်မျိုးတွေလဲဆိုရင် ကံကံကြီးအကျိုးကိုယုံကြည်ခြင်းယရဏသမားကြီးခုံကိုယုံကြည်ခြင်းလို့ဆိုရက်ကုသိုလ်ကောင်းမှုအပေါ်မှာစိတ်ဝင်စားခြင်းစိတ်ကြည်နူးခြင်းဆိုရက်တရားတရားရှိတဲ့ပုဂ္ဂိုလ်ဟာလည်းပဲဒါသူတော်ကောင်းပဲတဲ့ဒါဖြင့်တရားတရားရှိတယ်မရှိဘူးဘယ်လိုလုပ်သိရဘယ်လိုလုပ်သိနိုင်လဲမြတ်စွာဘုရားကလူတယောက်ရဲ့တဏ္ဍာမှာတရားတရားရှိတယ်မရှိဘူးဆိုတာ အကဲခတ်လို့ရတဲ့နီးစနစ်တစ်ခုပေးတာအဲ့ဒါဘာလဲလို့ဆိုရင်ဒသနကာမောတိလဝတံဟိုဘယ်ဆရာတော်ကြီးဖြစ်အကျင့်သိက္ခာနဲ့ပြည့်စုံတယ်ဘယ်တန်ဃာတော်တွေဖြစ်အနေထိုင်ကောင်းတယ်ဘယ်ပုဂ္ဂိုလ်ဖြစ်တိလနဲ့ပြည့်စုံတယ်လို့ကိုကျင့်တရားကောင်းမွန်တဲ့ပုဂ္ဂိုလ်တွေကိုတွေ့ခြင်းနဲ့ဆုံခြင်းနဲ့ဖူးမြော်ခြင်းနဲ့ဆိုရင်ဒါသူတော်ကောင်းရဲ့ ဒီလိုဘက်ကိုစိတ်ဝင်စားတယ်ဆိုလိုတာကကိုကျင့်တရားနဲ့ပတ်သက်ပြီးစိတ်ဝင်စားတာလို့ပြောတာတတ္ထာဆိုတာစိတ်ဝင်စားတာပဲကိုကျင့်တရားနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်ဒသနကာမောတိလဝတံပဋ္ဌမံသောတုပိစတိတရားပွဲဆိုလို့ရှင်သွားခြင်းနဲ့ဘယ်ဆရာတော်ဟောတဲ့တရားပဲဖြစ်ဖြစ်ဘယ်ပုဂ္ဂိုလ်ဟောတဲ့တရားပဲဖြစ်ဖြစ်တရားနာဖို့စိတ်ဝင်စားတယ် တချို့ကျတော့တရားနာဖို့စိတ်မဝင်စားဘူးလေအဲ့တော့တရားနာဖို့စိတ်ဝင်စားတာကိုကဒါတရားတရားရှိလို့စိတ်ဝင်စားတာတဲ့တရားတရားမရှိရင်စိတ်မဝင်စားကိုယ်တဏ္ဍာမှာတရားတရားမရှိတဲ့အချိန်မှာဆိုရင်အကြောင်းအမျိုးမျိုးပြတယ်လေမအားလို့တော့ဘာလို့ဆရာရှိလို့ညာလို့ဆရာရှိလို့အဲ့တော့တန်ဖိုးထားတာချင်းသိကွာသွားတယ်ပေါ့စဉ်းစားရမှာကအလုတ်ကိစ္စကိုတန်ဖိုးထားရမှာလားတရားကိုတန်ဖိုးထားရမှာလားလို့ အေးအလုတ်ရှိလို့တရားပွဲမသွားဘူးဆိုလို့ရှင်အလုတ်ကိုတန်ဖိုးထားရရောက်တယ်တရားကိုတန်ဖိုးထားရမရောက်တော့ဘူးအဲ့တော့စိတ်ဝင်စားမှုခြင်းကမတူဘူးလေစိတ်ဝင်စားမှုခြင်းမတူဘူးအဲ့တော့တကယ်ကိုတရားပေါ်မှာစိတ်ဝင်စားနေတဲ့သရာဆွမ်းအားရှိတဲ့ပုဂ္ဂိုလ်တွေကြတော့အေးအလုတ်ကိစ္စဆိုတာဘယ်တော့လုံလို့နော်စဉ်းစားဖို့ရင်းကိုမတူဘူးတသလုံးလုံနေရမှာပဲတရားဆိုတာတခါတလေမှနာရတာသွားနာမယ်ဆိုပြီးတ
ကိုကျိုးအတွက်ပဲအမြဲတမ်းကြည့်လွန်ကဲလာလို့ရှိရင်ဒါအယုဆိုးကြည့်တန်တာဖြစ်လာအဲ့ဒါလိုမဟုတ်ဘူးမြတ်တာတဲ့ပုဂ္ဂိုလ်ဟာဒါလူတော်လူကောင်းလို့ပြောလို့ရတယ်ဟောဒါဆွမ်းအားထက်လာတဲ့ပုဂ္ဂိုလ်ကြတော့သူကကိုယ်အတွက်တည်းအများအတွက်စဉ်းစားလာကိုရတဲ့အခွင့်အရေးမျိုးတွေသူများကိုလည်းရရှိချင်လာတယ်ကိုတယောက်တည်းရတာမျိုးမလို့ခြင်းဘူးနော်ကိုတယောက်တည်းသုံးစားချင်တာမျိုးမလို့ခြင်း
ကိုတယောက်တည်းတစ်ခုခုလိုချင်လာတယ်ဆိုရင်ဒါမစ္စရိယလို့ခေါ်တယ်เนาะတချို့ကတော့နှစ်မျိုးတယ်ဆိုတာကိုမစ္စရိယလို့ပြောနေတယ်မစ္စရိယရဲ့အဓိပ္ပာယ်ကအမတ္တမချက်ဝန်းနေပေါ့အဲ့တော့မစ္စရိယဆိုတာငါသာကြီးပွားခြင်းနဲ့သူများကိုမကြီးပွားစေခြင်းငါသာချမ်းသာခြင်းနဲ့သူများကိုမချမ်းသာစေခြင်းဒါမစ္စရိယပဲပေါ့เนาะအဲ့တော့ငါသာမဟုတ်ဘူးငါကြီးပွားတယ်လို့သူတို့လည်းကြီးပွားစေခြင်းနဲ့ဆို
ပြီးတော့ဒီကောင်းဆိုတာဘယ်လိုပုဂ္ဂိုလ်လဲတဲ့မြတ်စွာဘုရားကတာဝေတ္တဒေါတိဟောစတိဆိုပြီးတော့ဒီလိုဟောထားတာရှိတယ်။အဲကောင်းပြီ။အဲ့ဒီတရားတရားဆိုတဲ့စွမ်းအားတစ်ခုရှိတဲ့ပုဂ္ဂိုလ်ဟာလည်းပဲဒါသူတော်ကောင်းပဲရည်ချင်းရှိတဲ့သူတော်ကောင်းတစ်ခုပဲ။ဟောနောက်တစ်ခုကဘာလဲလို့ဆိုလို့ရှိရင် วิริยะจุบันอัธรมุชิวิริยะဆိုတာဘာကိုပြောတာတော့ဆိုရင်မကောင်းတဲ့စိတ်တွေတွန်းလှန်ဖယ်ရှားဖို့စိတ်ကောင်းနှလုံးကောင်းမွေးဖို့ကြိုးစားအားထုတ်တာ။လောကမှာလူတော်လူကောင်းဆိုတာသူ့အလိုလျောက်ဖြစ်လာတာမဟုတ်ဘူး။ကိုယ့်ကိုယ်ကိုတွန်းလှန်ဖယ်ရှားပြီးတော့မကောင်းတာတွေတွန်းလှန်ဖယ်ရှားပြီးကောင်းတာတွေလက်ခံကျင့်သုံးခြင်းဖြစ်တာသူတော်ကောင်းဖြစ်လာတာ။အဲ့တော့ကြိုးစားအားထုတ်မှုဆိုတာဘာလဲ။မက
ကောင်းတဲ့စိတ်ဓာတ်တွေကိုမွေးမြူတယ်အဲ့ဒီလိုကြိုးစားမှုဟာမင်္ဂလာနဲ့ကြိုးစားမှုလို့ဒီလိုခေါ်တယ်စာပေကျမ်းကမှာအမြဲတမ်းအဲ့ဒါကိုမြတ်စွာဘုရားကရှင်းပြီးတော့ဟောလိုက်ရှိတယ်ပေါ့ကုသလနံဓမ္မနံအကုသလနံဓမ္မနံပဟာနာယအကုသိုလ်တရားတွေဖယ်ရှားဖို့ကုသလနံဓမ္မနံဥပဒံပရာယကုသိုလ်တရားတွေပြည့်စုံဖို့ အမြဲမပြတ်ကြိုးစားအားထုတ်နေတာအဲ့ဒါဟာဝီရိယပဲလို့ဒီလိုပြောတယ်အဲ့ဒီဝီရိယဆိုတဲ့အရေးချင်းရှိတဲ့ပုဂ္ဂိုလ်ဟာလေသူတော့ကောင်းမယ်ပေါ့နောက်တစ်ခုကဘာတော့ဆိုလို့ရှိရင်တတိတဲ့အရာရာမှာတတိထားတတ်တဲ့ပုဂ္ဂိုလ်တတိဆိုတဲ့နေရာမှာဒီနေရာမှာလည်းပဲအဆင့်မြင့်တတိနဲ့တာမန်အဆင့်တတိနှစ်မျိုးခွဲခြားပြီးတော့မှတ် သမန္တတိလို့ပြောရမှာကောင်းတဲ့အလုပ်တွေလုပ်ဖို့အမြဲတမ်းအမှတ်ရမှတ်ရနေရမယ်အဲ့ဒါလို့အမှတ်ရနေတဲ့တတိဟာဒါအပ္ပမာဒတတိလို့ခေါ်တယ်ဒီတဲ့အဆင့်မြင့်လာပြီဆိုလို့ရှိရင်မဟာသတိပ္ပဏတုံမှာလာတဲ့အတိုင်းကာယဝေဒနာစိတ်ဓာတ်ဓမ္မလို့ဆိုတဲ့ဒီအာယုန်တွေပေါ်မှာတတိကတ်နေအောင်ကြိုးစားရမယ်ဟောဒီအရေးချင်းတွေဟာသူတော်ကောင်းရဲ့အရေးချင်းတွေပါတဲ့ နောက်တစ်ခုကဘာလို့ဆိုရင်တမာတိတမာတိဆိုတာစိတ်တွေလေလွင့်မနေဘဲနဲ့စိတ်ကလေးဟာအာယုန်တစ်ခုပေါ်မှာဆူးဆိုင်လိုက်တိုင်းငြိမ်သွားအောင်ဆူးစည်းနိုင်တခါတခါလူတွေကပြောကြတယ်လေစိတ်တွေလွင့်နေတယ်ဆူးစည်းလို့မရဘူးနဲ့ပြောတယ်တမာတိရှိပြီဆိုရင်စိတ်ကဘယ်ဘက်ကိုအာယုန်ဆိုင်လိုက်အားလုံးဟာဆူးစည်းပြီးသားဖြစ်သွားတယ်ဆူးစည်းပြီးလို့ရှိရင်စိတ်ရဲ့စွမ်းအားတွေဟာတက်လာတယ်အဲ့ဒါလ
တခြားအာယုံလေးတစ်ခုပေါ်မှာကောင်းတဲ့အာယုံလေးပေါ်မှာလည်းစိတ်ကိုစုစည်းလို့ရတယ်အဲ့ဒါလို့စုစည်းလို့ရလာတာတမာတိလို့ခေါ်တယ်ပေါ့အဲ့ဒါလို့စုစည်းနိုင်တာဟာလည်းပဲဓာတုတော်ကောင်းပဲသူယုံမှဆိုတာကြတော့မစုစည်းနိုင်ဘူးသူကအမြဲတမ်းဒီစိတ်ဟာလွင့်ပြန်နေတယ်မကောင်းတာတွေလှုပ်ဖို့အမြဲတမ်းတွေးပြီးတော့စိတ်တွေကလွင့်ပြန်နေတယ်ကောင်းတဲ့ဘက်မှာစိတ်ကိုစုစည်းလို့မရဘူးတဲ့နောက်တစ်ခုကပညာပညာဆိုတာအခြေခံအပြည့်ပြောမယ်ဆိုရင်လုံးတဲ့နာနဲ့မလုံးတဲ့နာခွဲခြားသိတဲ့ပညာမျိုးကိုပညာလို့ပြောတယ်။ဒီတဲ့အဆင့်မြင့်သွားလို့ရှင်ပါလေ။တတဝါဆိုတာမရှိဘူး။ယုံနဲ့နာနှစ်မျိုးသာရှိတယ်။ဒီယုံနဲ့နာဟာလည်းသူ့အကြောင်းကြောင့်သူဖြစ်တာလို့ဒီလိုသိလာတယ်။သိလာရုံနဲ့မကဘူး။ဒီအကြောင်းကြောင့်ဖြစ်ပေါ်လာတဲ့ယုံနဲ့တရားတွေဟာဘယ်ရာမှမြဲနေတာမရှိဘူး။အစင်သာဝရပြောင်းလဲနေကြတယ်ဆိုတာတွေကိုမြင်လာတယ်။မြင်လာလို့ဒီသင်္ခါရတရားတွေရဲ့လွတ်ရာချုပ်ငြိမ်းရာအငြိမ့်ဓာတ်ကိုလည်းပဲသိလာတယ်။အဲ့ဒါကြတော့အဆင့်မြင့်ပညာလို့ခေါ်တယ်။အဲ့ဒီလိုအခြေခံကစပြီးတော့အဆင့်မြင့်ပညာထိအောင်ရလာတဲ့ပုဂ္ဂိုလ်ဒီချင်းနေနဲ့ပြည့်စုံလို့ရှိရင်လေသူတော်ကောင်းလို့မြတ်စွာဘုရားသတ်မှတ်တယ်ပေါ့။အဲ့တော့သူတော်ကောင်းဆိုတာကိုသိလိုက်ရလို့ရှိရင်သူတော်ကောင်းတရားဆိုတာဘာတွေလဲလို့
မိမယ်ဆိုလို့ရှင်အခြေခံအပြင်ပြောမယ်သူတော်ကောင်းတရားဆိုတာပါလေကျေးဇူးတည်တတ်ခြင်းဟာသူတော်ကောင်းတရားပဲပေါ့နော်ဒီအရေးချင်းတွေကိုပဲတရားလို့ပြောတာနော်သူတော်ကောင်းတရားဆိုတာကျေးဇူးတည်ခြင်းကျေးဇူးဆက်ခြင်းဟာလေသူတော်ကောင်းတရားပဲဟောနောက်တစ်ခုပါဏာတိပါဒမရှောင်ကျင်ခြင်းအရိဏဒါနကာမိတုမိစ္ဆာစာရမုဒဝါဒနော်နောက်ပြီးတော့သူရမေရယကရှောင်ကျင်ခြင်းဆိုဒီ၅ပါးသီလပါလေသူတော်ကောင်းတရားပဲတချို့က၅ပါးသီလလေးကိုအပြစ်ပြောကြတယ်၅ပါးသီလအမတန်မှတန်ဖိုးရှိတယ်လို့မြတ်စွာဘုရားဟောထားတာနော်အခြေခံသီလကိုပဲပြည့်စုံအောင်ကြိုးစားအထောက်ကြာသူတော်ကောင်းတရားဆိုတာအဲ့ဒါပဲပေါ့အခြေခံအားဖြင့်အဆင့်လိုက်အဆင့်လိုက်သူတော်ကောင်းတရားဟုတ်ဒီတဲ့အစ်မြင်လာတဲ့သူတော်ကောင်းတရားကြတော့တတ္တာတို့ဝီရိယတို့တတိတို့တမာတိတို့ပညာတို့ဒါသူတော်ကောင်းတရားတွေပဲနောက်အစ်င့်ဒီတဲ့မြင်လိုက်လို့ရှင်ဘာဖြစ်မလဲမဂ္ဂင်၈ပါးသူတော်ကောင်းတရားပဲပေါ့အဲ့တော့မဂ္ဂင်၈ပါးဆိုတာဘာကိုပြောတာတော့လို့မေးလိုက်မယ်ဆိုလို့ရှင်တမာဒိဋ္ဌိတဲ့မှန်မှန်ကန်ကန်မြင်တာမှန်မှန်ကန်ကန်မြင်တယ်ဆိုတာဘာကိုပြောတာလဲလို့မေးလုတ်တဲ့တလားမလုတ်တဲ့မူလားမြင်တာမှန်မှန်ကန်ကန်မြင်တာပဲပေါ့ဒါကကုသိုလ်ဒါကအကုသိုလ်လို့မြင်တာဒါကအပြစ်ရှိတယ်ဒါကအပြစ်မရှိဘူးလို့မြင်တာသမ္မာဒိဋ္ဌိအဲ့ဒီလိုမှန်မှန်ကန်ကန်မြင်မှုကိုယ်တဏ္ဍာမှာရှိအောင်မလုပ်လဲဆိုရင်သမ္မာသင်္ကပ္ပမှန်မှန်ကန်ကန်တွေးထက်ဖို့လိုတယ်တဲ့အဲ့ဒီမှန်မှန်ကန်ကန်တွေးတော့နိုင်ခြင်းဟာလည်းပဲသူတော်ကောင်းတရားတစ်ခုပဲကောင်းပြီအမှန်မြင်ပြီးအမှန်တွေးတယ်ပါရီအခြေခံရမလဲလို့ဆိုရင်အမှန်တွေးတတ်ပြီးအမှန်မြင်လာပြီးဆိုရင်အမှန်ကပါရီလောက်ရမလဲဆိုရင်တမ္မာဝါစာမှန်တဲ့စကားကိုသာပြောရမယ်စကားနဲ့ပတ်သက်ပြီးအပြောဆိုနဲ့ပတ်သက်ပြီးစီကံထိန်ချုပ်လိုက်တယ်ပေါ့သဘောမှာစီကံရှိတယ်ပေါ့ဘုန်းကြီးတို့တွေကအပြောနဲ့ပတ်သက်ပြီးတော့စီကံမရှိဘူးလေပြောကြတယ်လို့ပြောကြတာကိုလိန်ခြင်းလဲလိန်လိုက်ပဲဟုတ်လားခုံးတိုက်ခြင်းလဲတိုက်လိုက်ပဲဆဲခြင်းလဲဆဲလိုက်ပဲမဟုတ်တန်းတရားတွေရှောက်ပြောခြင်းလဲပြောလိုက်ပဲနှုတ်နဲ့ပတ်သက်ပြီးစီကံမရှိဘူးပေါ့ပါဇက်ဆိုတာပြောကြသေးတယ်လေထမင်းစားဖို့နဲ့စကားပြောဖို့ဟုတ်တယ်ပါဇက်ဆိုတာထမင်းစားဖို့နဲ့စကားပြောဖို့ထားတာပေါ့သို့သောပြောခြင်းတွေရှောက်ပြောနေပြီဆိုရင်တမ္မဝါစာမဖြစ်ဘူးပေါ့ပြောတဲ့စကားတိုင်းဟာတမ္မဝါစာတမ္မဝါစာဖြစ်အောင်ပြောရမယ်လို့တမ္မဝါစာဖြစ်အောင်ဘယ်လိုပြောရမလဲပန္နာကိုသာပြောရမယ်သူများတွေတဦးနဲ့တဦးမတက်အောင်မပြောရဘူးတက်အောင်ပဲပြောရမယ်ဆဲရည်တိုင်းထွာတဲ့စကားမျိုးမပြောရဘူးယဉ်ကျေးတိမ်မွေးတဲ့စကားဟုတ်တာပြောရမယ်အကျိုးမရှိတဲ့စကားတွေကိုမပြောရဘူးကောင်းကျိုးချမ်းသာဖြစ်ပွားစေတဲ့စကားဟုတ်တာပြောရမယ်ဟောတာမှတမဝါစာဖြစ်မယ်တမကမ္မတာဆိုတာလူတွေနေစင်နေအမြအလုံးလုံးနေတာကိုယ်အလုံးလုံးနေတာသူများအသက်ကိုထိခိုက်တဲ့အလုံးမျိုးမဖြစ်အောင်သူများဥစ္စာကိုဖျက်ဆီးတဲ့အလုံးမျိုးမဖြစ်ရဘူးသူတစ်ပါးတာမယာကာမကိစ္စမှာပြမားတဲ့အလုံးမျိုးမဖြစ်ရဘူးတဲ့ဟောတာအလုံးနဲ့ပတ်သက်လာလို့ရှင်အဲ့ဒါတွေကရှောင်လိုက်ရင်တာမကမ္မတဖြစ်တယ်ပေါ့နောက်တစ်ခါတာမအာဇီဝဆိုတာခုနကပြောခဲ့တဲ့နှုတ်နဲ့ပတ်သက်တဲ့အဲ့ဒါလိန်ပြောခြင်းဂုံးတိုက်ခြင်းဆဲရည်တိုင်ထွာခြင်းအကျိုးမဲ့ပြောခြင်းအဲ့ဒါတွေကိုအသုံးပြုပြီးတော့အသက်မွေးဝမ်းကြောင်းမလုပ်ဘူးဥပမာပဲစီးပွားရေးလုပ်ကြတယ်အယောင်းဝယ်လုပ်ကြတယ်လိန်ပြီးရောင်းရင်ဒါမုဒ္ဒဝါဒကိုအသုံးပြုတယ်လို့ခေါ်တာပေါ့လိန်ပြီးတော့ရောင်းတယ်ဆိုမုဒ္ဒဝါဒအသုံးဈေးမဝယ်ဈေးမဒီကိုယ့်ရဲ့ဖောက်တဲ့တွေကိုဆဲလွတ်တယ်ဆိုရင်ဒါကျန်းတဲ့နဲ့စကားပြောတာပဲပေါ့နော်ဆဲမလို့တော့မှရိုင်းရိုင်းပြပြပြောတယ်ဆိုရင်ဒါဘုဒ္ဓဝါစာပေါ့ဈေးတယ်နဲ့ဈေးဝယ်မတက်အောင်တိုက်လို့ရှင်ဒါပိတုနာဝါစာပေါ့အေးအကျိုးမရှိတာတွေကိုပြောပြီးတော့ဘာမှမဟုတ်တန်တရားတွေရှောက်ပြီးပြောလို့ရှင်ဒါကတန်ဖတ်ပလာပါအဲ့ဒါတွေနဲ့အသက်မွေးဝမ်းကြောင်းမလုပ်ဘူးအသက်မွေးဝမ်းကြောင်းနဲ့လုံးလို့ရှင်မန္နာကိုပြောတယ်သူများတွေမတက်အောင်မလုပ်ဘူးနော်ဆေးရည်တိုက်ထွာတာမလုပ်ဘူးယဉ်ကျေးတဲ့ကပြောတယ်အကျိုးရှိတာကိုပြောတယ်အဲ့ဒါနဲ့အသက်မွေးလို့ရှင်တမ္မာအာစီဝါဖြစ်တယ်တခါသူများအသက်ကိုတတ်ပြီးတော့အသက်မွေးတာမလုပ်ဘူးသူများဥစ္စာကိုမတရားယူပြီးတော့အသက်မွေးတာမလုပ်ဘူးသူတော်ဘာသာမယားဖြတ်စည်းပြီးတော့အသက်မွေးတာမျိုးမလုပ်ဘူးဟောပေါင်းလိုက်တော့ဒုစရိုက်9ပါးခေါ်တာပေါ့ကာယဒုစရိုက်3ပါးဝစီဒုစရိုက်4ပါးဒီ9မျိုးနဲ့အသက်မမွေးဘူး
Xiao ne soye tama aziwa lo kore. Manga net de mwimu. Era kuchin de yavanga. Tari net piso navi soye. Emdama ta duro gondi yavepo. Eri duro gondi yapsepo yadwe. Pari lu at le soye. Tama wayamare. Chusa atomu lu ate. Tari ga. Lele gu nero chelama mhofu. Chusa bi lawa. Chusabi, mane de gabioame, mane loloame, mane de mu lanyomo yon loame, chusayam, tamawam. Chusabi solution, tatishiam, tamadadi. Sick DJ on tayame, tamadamadi, chigan absent begging shibalo court. Eddie chigan begging shibaga nibido. Now soma, a simian begging shiba yaw la lucian, ta we better than a lanyomo dead la ramoho. Conalu, that was a ramashibu. โยมเนี่ยน่ะนมโยดาရှိတယ်လို့မြင်လာရင်တာမာဒိဋ္ဌိဟောစင့်စင့်အဲ့ဒါလို့သွားမယ်အဲ့ဒါလို့မဂ္ဂင်7ပါးလဲအခြေခံကနေပြီးတော့စပြီးပြည့်စုံလာတယ်အစင်းမြင်မဂ္ဂင်နေလဲတစင်းစင့်တိုးတက်ပြီးတော့ပြည့်စုံလာတယ်ဆိုဒီတရားတွေဟာဒါသူတော်ကောင်းတရားလို့ခေါ်တာပဲအဲ့ဒီသူတော်ကောင်းတရားတွေเนี่ยပြည့်စုံလာတဲ့ပုဂ္ဂိုလ်ကိုတပ္ပုရိတာလို့လဲခေါ်တယ်တန္တာလို့လဲခေါ်တယ်တပ္ပိလို့လဲ
Eri turo gauni ne, paunya tenya loshe, plauti yong tambo shi dale sura, yasa vyaga, tapi tautama, hotara li re shi repo, eri tapi tautan leu, mataja vo loa, di tapi tautan lea be ma baro soloshe, tayuda nike ma ba, tayuda nike ba, hode aku turo gauni turo gauni yago, chenjo abse, chega abse, tija yavi. Ere lu ti pi re na ma, turo gong di yagu ti ya che a chu che su, turo gong ne pong ya che a chu che su ga pari le su ra go, ta vi tau ta ma nya sa pi a ho ta re. No, ere ho bu ho ni le ga, nya sa pi a ga yi ho ra mo bu, nya sa pi a ga, a wu ti pi se ro an chau ma tren tau mi ro ni re, i tren tau ni re ka ma, nya sa pi a go. Di nadega lala biro puja re pura kama nadega ne kama malau tapi lo malau so duriga lo shan toa la biro ne jare senyai ne ya me ya bu de kua duri toa la lo shan ne jare te sei mu me ya bu era re ma ga bu nadega ho shusana kwa we de kai we lo ga duri ye anan ne jare Luye anang makan nai mule turo anang a yai ni lepo no kune ma dure anang soloshe so anang a lepe sore li no tenyen di iru tuyen di iru ma chai de luse tuyen di zei toa he na kaum bai toa ma no ga bi zei toa luse le na kaum bai toa ma anang makan nai luse era luwe na di ga luji la luse luye anang ni makan nai mule Makanya luri kan lu sya tuallah ni dia cing masuk. Anak bu saudar, lu naya. Era zaman lu luri, eh, biar nyai ni bisa ni. Anak kalau nenek yoja tuar bo, dia mah dah ilmu jangan hamshi. Eri cing mah dia tu sih laja. Pe cing larong so ni tanggung cing mah lah. Luri eh pilih, no. Luri ala eh dah amio amio sih dah mula. Eh, tu ngai dia sih, no. Taji kau char kalau sih dah. Kalau tak kau jatuh naik cingin langsung duduk di bawah, ikut ni. Kalau luri emosian ni deh cingin mana dia lari. Tanya mu mengalah tu deh mana? Abik kanta ya rati ya. Pertama yang lomjau biru tangan yang jauh deh cingin jarum mak nanti kan, lajar. Lari kah masuk leh? Cepi lidi lu lari dah mau bu, ya sofia si gu lari kah mak, fia si mak, bahagian pola. Wagane bola ne, matai mu piyashe ma, mata ya ye li leo chi de, karwa piu de. Abilu matai na rau surago, chong sha thare kama. Namadika miyam yam janye ne re tuwa. Lupi ma la re sa, piyo ma se no nakaumpa ila ara, si chim chim hamo, no? Naan jau lu, miyam yam janye ne re. Lujin no no la ra, lupi lujin la ra, daya lujin no la cha ra tuwa. Kalau mian mian pianye ni, dah jamu mada yat deh. Nampak kuat. Nasura,
say to him, tiny nesoying, ganga, jubilo, tiny idea, chachin yawla. Sajin is in Sasiaga, let her yawla. Truma, chassia, piosia, bamlu, say kali kuyum. Hoggle, say kuyum, ne yare, chanam you. Ado gona, seal on the amalu, no? We let twenty the amalu. Halogen is with chachin yawla. See where they are lemalu. Nadima, Amadama chana. Kajamulu Nadeo, come up, Lubazi, we look on it. Can yet a chute at the go, maybe not the moya. Pane Uma Durons Roshe, Luria, Loga in a Pemanu. No? Pelegani, Dawi, Bamshi, the Luebo. Pama Maloa, Chip. Hotema, Dwan, Nada Lue, Pama Loa, Sajay Nanzayome, Golechayam, Pesali Pate Halai, B. Can he load her as a Lu, Pesan Pate Hadalube? Go load her at Kanya, Pesan Pate Hadalu, Hotte Gongoma, Niadalu, Duroma, Saint Heshirari, Gongya, Bobby of Piersone. Oh, tiny Neso in Tango Nia Chilla Masuro. Yes, of Yago, Karwa Buya, Mayahu, Dajamu, Piasima, Matina, Alu, Dilu Shimpia Tarebo. Kepelu Jome, Matain Tai, Nadi got a Piasi, Lare Kama. Yada Gonyo, my La Lishia, that money. Edelu, Yada Gonyo, La Bide Kama. Through Lare Kama. She was a clearly part. The Chuale. Megum Bosa, Lady Yula. I made it, Piao. Piao, she lay in the Waja, Pianaja. Piane Serenia, Dinia, my woken at Piao Dora, she. Say Nedora, Damian, and Drua. Yes, of ya, Ugoma beat her as she did. Quit her a lego, sunlight the Louvre. Sent her a lego, quit the Louvre. Dinia, Piao, Honia, Yap. Dru Dora, Nia, Aida. No? The few twenty minutes will pay out. Say that governor, look, call it. Say Nedwar. A good way, say Nedwar Jivala, Mingalazi, Kuchachin Yawama. No? Say Kayawarali. Say Yawdare, Dain Kanago, you are Pawara, Drujara. A say Nedwar is a lonely Yanibo, Sakamba into Yawarali. Erelu, Nandiha, Pigumbosa, Lady Julare. Now to Kujaro, Kudira Ligu, Payashi, La Biojin Yare. ตัวดิโลรู้สิกูตีดาลีพะยาโหลาเปียวอะกูดิตุฏฐันมาဆိုလို့ရှင်သူတို့ရဲ့ခံစားချက်ကလေးတွေအတွေ့အကြုံလေးတွေကိုလာပြောကြအဲ့ဒီနတ်တွေကသူတော်ကောင်းနဲ့ပတ်သက်ပြီးတော့သူတော်ကောင်းရဲ့ခုံကျေးဇူးလေးတွေကိုသူပြောကျင်ညသူတော်ကောင်းတရားတရားရဲ့အကျိုးကျေးဇူးကိုပြောကျင်တယ်သူတော်ကောင်းနဲ့ပေါင်းဖို့ဆိုတာလေးတွေပြောကျင်တယ်ဘာဖြစ်လို့ရုံးဆိုတော့ ตรุตะเฉิงนึงก็ดูรอลูกองนี่เนี่ยป้องแกลูกอคูลูนับเพียงมานัสซีเซ็งนี่คันษาเนี่ยเราเอ้อนี่ก็อ่ําหยาพี่รอพระศรีกูลาช่อจ๋าเออกูเนี่ยอึดจုံนี่ดิกูลาเปล่าหรอดิตุฏฐันเนี่ยมาดาวมุตับปิตุฏฐุขอเลยไอ้นัตตะเดียวก็ยောက်ลาเลยยောက်ลาพี่พระศรีมามัตตยะคารวะปิ้วพี่รอตูก็พระเจ้าก็บ่าช่อตรงซวยปาลีบาตาเนี่ย မတန်းတင်ထားတာတပ်ပြီးတွေဝတ်တမသေးတာသူတော်ကောင်းတွေကိုပဲပေါင်းတင်ဆက်ဆံတဲ့ပါတယ်ဖရာတဲ့နော်လောကမှာလူတွေကလူအမျိုးမျိုးရှိတယ်တဲ့လူအမျိုးမျိုးရှိတဲ့ထဲမှာခုနကအရေးချင်းတွေရှိတယ်သူတော်ကောင်းတွေကိုသာပေါင်းတင်ဆက်ဆံတိုက်ပါတယ်တဲ့တပ်ပြီးကုတ်ဖေးထပ်တန်တော်သူတော်ကောင်းတွေနဲ့သာမိတ်ဆွေဖွဲ့တဲ့နဲ့ဟောရွေးချယ်ပြီးတော့ ဒါသူရဲ့ကိုယ်ထွေလေသူတစ်ချိန်လုံးကသူတော်ကောင်းနဲ့ပေါင်းခဲ့တယ်သူတော်ကောင်းနဲ့ကိုမိတ်ဆွေဖွဲ့ခဲ့တယ်အဲ့ဒီအကျိုးကျေးဇူးတွေသူရတယ်ခံစားနေရတယ်ဒါကြောင့်မို့တပ်ပြီးတွေဝတ်တမသေးတာရှင်ဘုရားတဲ့သူတော်ကောင်းနဲ့ပဲပေါင်းနေတယ်တဲ့တပ်ပြီးကုတ်ဘေးထပ်တန်တော်သူတော်ကောင်းတွေကိုသာမိတ်ဆွေဖွဲ့နေတယ်တဲ့တဏ္ဍတရမမြညာယပေယောဟောတိနဗ္ဗပိယောသူတော်ကောင်းတရားကိုသ
ตัวเราเนี่ยบ้ามุตัวเราเขาไม่สวยพอบุตัวเราเขาเตรียมตีอังโจซาบุลูเกี่ยวเรื่องนี้มาดูรู้เว้ยตัวเรา
ตัวเราคนเดียวกูตีลูกตัวเราคนเนี่ยป้องลูกยาอะไรยาละคลีรีโร่กูอยากด้วยจงไม่กูเบียวจ่าเลยบ่ถ้าเลือดได้ไม่หมดละเสียได้เลยเอลูกไปเบียวละหมดละกูด้วยจงลีเนี่ยไม่กูเบียวมาไปบ่เนาะเออเอานั่นลูกไปน้องนั่นตาเดียวกับบาเบียวร้องสวยเสียงเบียร์เนี่ยตัวเราคนเนี่ยป้องเนี่ยตัวเราคนเนี่ยไม่สุขคนเนี่ยตัวเราคนเดียวกูตีวิสุลุชินเนี่ยตัวเราคนเนี่ยป้องวิสุลุชินอ่ะที่เป็นยาฮะ ตัวเราคนทำมาได้ยานในมาเร่ปัญญายาวาเร่เพียร์ปัญญาลับดีเนียโดอดีเลยมันยามปัญญาสุราตุมยาสิยามยานในมือเร่อ๋อปัญญาลับดีเนียโดอดีเลยมันยามปัญญาสุราตัวเราคนนี้ทำมาได้ยานในมาเร่เดชะลุเร่ทำมายานในมือเร่ถ้าตัวเราคนนี้เป้าหมายจริงจูเจสุรคุตุโกด้วยตุเชียบยาตุฮาเลตัวเราคนนี้เนี่ยเป้าหมายลุอดีปัญญาเลยมาเร่ยากเลยลุคุ นับยี่มาจูขันซานี่อะไรตุลุสุลนั่นเดียวกันล่ะเลยนั่นตาเดียวกันตุยกูเรื่องตัวเช่าเลยเอชมีอะไรตุรกงเนี่ยป้องบีตุรกงเดียวตียาละฮะเลยต้องการไม่ใช่นั่นตัวสติลูเรียสิบปูนี่จ้าเลยเด็กนอกจากลูเรียมีอะไรสิบปูนี่จ้าเอเรื่องสิบปูนี่จ้าเลยลูเรียเดี๋ยวมาสิบปูเสียไม่ใช่ดอกเลยตุรกงเนี่ยป้องยังสิบปูเสียแล้วว่าไม่ใช่ดอก สิ่งนั้นเราเอเจนเนี่ยถ้าตัวเราเนี่ยป้องเนี่ยตัวกูเรียนตัวเราเนี่ยป้องลูกสิ่งนั้นเราเอเจนมือเดียวตัวขันใจเงี้ยกระจายมือดีที่เขาชอบถ้าเพราะนั่นเดียวกันเขาชอบยังลีเอาเมียนั่นตาเดียวกันพี่เอาชอบเช่นเดียร์ตัวเราเนี่ยป้องเนี่ยตัวเราเนี่ยไม่สุขคนเนี่ยตัวเราเนี่ยอยากกูตีวิสุลุชินยาดิไม่ใช่วิโรสติ สุริมิวรีเอเลมาเจ้าหน้าที่เนี่ยสิบาร์เลยสุริมิวส์ดีอารมณ์ฮะป้องว่าเจ้ากูอยากสุริมิวรีป่ะในงานมาเดินเดินเลยลูมิวรีเอเลมาเดินเดินเลยเนาะกูเดินไปเอเลมาเดินเดินเลยที่ลูกสนุกละที่ตัวเราเนี่ยป้องเนี่ยปกติเดียวฮะยาดิไม่ใช่วิโรสติสุริมิวรีเอเลมาดูว่าดูเราดูกองเดียวอันนี้เนี่ยคงอยู่วันยาวไปอ่ะสิบาร์เลย ตัวกูเรียนเลยถ้าดูจงเลยถ้าจะตัวกูเนี่ยเป้าหมายตัวใจตัวเนี่ยพอเราเดียวกับเบียวเลยเช่นเบียร์เลยตัวกูเอาไปปั้นเป็นเนี่ยใช่เด้อตัวกูเนี่ยไปมือสุดพ่อเด่นเนี่ยตัวกูเดียวกับตีบีสิบาปีเลยตัดวารีฮะเขาเนี่ยผมยาวใจอะไรโอ้ตัวกูเนี่ยเป้าหน้ากูจำอยู่บีโร่แต่มันลงมาอย่างเด็กขามา เขาเนี่ยผมบอกว่าเรียบบีโร่ชนะดูเขาขันซาจ่ายอะไรถ้าดูกูเรื่องตัวชอบอย่างเขาเอาเดียวกับบาร์ร้องเสียงเช่นเบียร์เลยมามาเลยตัวเราเก่าหัวตาปั้มดินสั่นนี่เนี่ยตัวเราเก่าเนี่ยไปไม่เสียคนนี่เนี่ยตัวเราเก่าเดียวกูตีบีสุดเลยปกุรีฮาร์เลยถ้าว่าใครมีเรื่องชนะดูเขาอยากสิจามาเลยไปพิลูตัวกูเรียนขันซาจ่าขันซาอะไรกูดีเช็ค ถ้าจะพูดเรื่องอะไรสักคำตัวชอบเรื่องนี้เนาะนั่นตาอารมณ์ชอบอย่างชอบแต่เนาะชอบอย่างชอบแต่ปัจจุบันเดียวกันตัวเราเนี่ยบางทีอย่างเช่นจูเจสุกับลูกพี่เราสูบีเอฮอดีนับปีเอมาสู้อย่างบางบุพเพอะไรก้าวมาเลยตัวเดียวไปเลยก้าวมาเลยมาสู้ว่าบางบุพเพอันนั้นเดียวกันว่าเดียวเราดูดีอะไร นาตาปัญญาลับดีเนี่ยเนาะตัวเราเนี่ยบ่มาปัญญายากไหนเนี่ยจะชอบกูหรือเสียมันยากไหนมูรีตัดยันนาตาก็ต้องการมิสิงนาตาสติสิปุจิอารีชีดีเดลูเรียเอเลมาเอชันยันเนี่ยไหนเนี่ยวันนั้นเป็นสมัยนาตาจารสุดท้ายนาตาจารอย่าดีมิสิวิโรสติสุริมิวรีเลมาเจ้าหน้าเดนเนี่ยนิยาวาเรียเนาะเป็นสมัยนาตาจารอตัดดาคิสันดีตกเต ตัวเราเนี่ยป้องเนี่ยปกุฎิฮะก้าวยันดูดีอยู่ยาวใจอะไรเราสัตว์ทำยาวจ้าเนาะตั้งแต่คิดสันติตั้งแต่ติดสันติตามตาตาเด็ดดังตัวเราเนี่ยป้องเนี่ยปกุฎิฮะใครมีเอสวะเอาไว้ได้คือมันยัดดีในยาเลยฉันน่ะดูค่ะใครมีเอฟีรบว่ามาตีเงินสวะยัดดีในยาเลยโอ้แต่ตัวเราเนี่ยป้องยาเจี๋ยจูจีสุริตัวทุกฟอบีรบกูดูดีกูพยายามเช่า เช่าเดิมยาสับยาอากงลุงน้าท้องนี่เลยดูรูปย้อนหลังเลยเปลี่ยวปีเลยขันจระเพียงอ่ะพามไม่เลยด้วยซ้ำตั้งแต่ปีว่า
tu ba di dan priya ina. I meno biore sekali aloha tu ni tu hanek kau mahret. Pia mesiu, no? Makau lo biau. Meno tempiare achen ledi. Hari acho jesu lo tempiare achen ledi. Tu ni tu hanek kau ne kau mah. Dah me ngapiora lile natau nyau. Pia mesiu mah. Tapi riwat nama data, tapi kewita tanu. Tadam tadama minyaya tabadukha pamusati. Ya sabya, Jujizu biolai pahun. Pahuntin sasan lusin, dura gau ni nebe pahunya mehre. Dura gau ni nebe mesu pahajar. Dura gau ni ya tibi solusin, minu biolai Jujizu rire makabure. Tabadukha pamusati, senya khatengan lo nai ne. Suluraga, Tuh orang ni pangdin sasanya cuci zuha, ni bantu yang yang lain ni lupa hal ni, no? Elok pihak korang dia aga, pobi lo pisau mandu awal, wariga low ni reli, tuh biarlah, di cuci zuri, kau awam biar ni, kau amian ni reli, kau siulang ni reli ni biar doh, tanya om ya sabya, ngahora ni narahnya awal ni, tawa dukha pamusati, tuh orang ni pangdin sasan lo, tuh orang dia aga tisi lo. Solusinya, senya khati, dukha khati ngan ini, loh ni ni, dukha khati insurah bariru, alu, ya swabjaga, thau piatara asir ni, sadi bi dukha, pedi dani niya rale senya rabe, sarabi dukha, oya rale senya rabe, piadi bi dukho, naya rale dukha be, maranabi dukha, tiya rale dukha be, abhi yehi tambiyongo, kumlo jenari ne songzi niya ra, ku Macam mana dah hari ni, songsi ni yang ni, dia kata, biar hi tambi orang, boleh biar orang dulu. Cikin ni dah hari ni, kui kau ni, abi biar hi tambi orang, macam dah hari ni, bau songara, biar hi boleh biar orang, cikin ni dah hari ni, kui ni ara, dari hal ni, dia kata, jangan pesan na lewat di tambi dia kata, lojen na mayan na ina hal ni, dia kata, lojen ni sura ni ama. Taman pesisir sari ka, jangan ini mari. Di ni ama lojen ama ya usra pale, ma uang, poin itu lojen lo ya mala, ya u, mana uang yang lojen lo ya la. Pesa mala u chanda chanda no, urang u dalum ya u, nara u dalum ya u, tira u dalum ya. Eri, maya ini nari ku biara no. Mayana inari ubiara, siapa yang mau na ubiara mau puno, sampai sana lewat di tambi dekhan sura, erau solure. Eri ma, erelu mayana inari. Kongo ubiara mesuhi, lurain lurain ya nere, ubaran ekhanda ngaba. Khanda sura, dia alungu cumbi ubiara itu, ubaran ekhanda sura, swalan ekhanda ri ubiara, no? Tena deh ini, amye mabiru swalan nere khanda. Eri khana ngāvā hālewe, ubarane khana ngāvā hālewe, dhukhā vēre. Pohīro dhuru yātara, bhāyā rūsa, dhukhā yātara hālewe. Eri dhukhā dhika, lūnai māre, lūtelup yōrā. Turo gaunne pāyē, eri dhukhā dhika jōrā. Houta mō, yāsā phyā pūen lālū, yāsā phyā sūrē, turo gaunne pāyā lū, phyā hōrē, tiyā nā lū, shinkundi nyā jīyā, prahmā sūn, tadavāṁ sh Pensava giri, senen dhota vamshibhi, nausung yana pshantvara, dhukhari alut dvajara po. Shantari bautraru, shima kalanusa, mayuene ayu sare, ma yau dvare, padajare, huen dvare. Phyane dvire, shen adhazine dvire, mandiya lamo ma yau bhi, nausung ma dhukhani kenvi dvajare. Dajamolo, dhava dhukha pamo sati. Turo gaune pangarau, jambyu bito, senya khatenga, lumyau naine, dajamolo. Jikalau dia cek hendurah zembrida bau turang kau ni yang disi nale bi turang kau ni bau ni sesanya je acut dia ha siapa kadein jauhkah kadeinga nunyai nainel sore amian zon acut yang yasin nainago ama ya jabi turang kau ni na bau ni sesan bi turang kau dia di ang cuza atau nainya bahasa kau tadi.